No, the bonly swim or the bonly swim at the blue yen sauce and the swine, the cylinder, no bone and pin alley, which you can swim a wine in a way swim. That's when you know Solidworks dame, prime view you may, new scale call I may. So I know when I may. Time day blow lays or Lizzie, nothing, Adamu Lizzie, nothing I. Sorry. Yeah, to say nothing I. She said. သူ့ရဲ့အရှိကဘယ်လောက်ရှိလဲဆို280 တော့ display ကိုယူလိုက်မယ် display ကိုယူမယ်280လို့ယူလိုက် sorry 280ဒါဆိုကျွန်တော်ဒီပုံလေးရတယ်အဲ့ဒီမှာဒါဆက်ဆွဲနေတယ်ဒီဘေးရဆုံးလေးရင်စဆွဲမယ်ရင်စဆွဲမယ်ဆိုကျွန်တော်အဲ့ဒါဘယ်လိုဆွဲမလဲဆိုရင်ဆောလို့တော့ဒီကောင်တော့ပြကျွန်တော်ဒီနေ့မှာ plane တစ်ခုဖန်တီးလိုက်မယ်အောက်ရှင်မှာ plane တစ်ခုဖန်တီးမယ် reference နဲ့ plane ကိုသွားမယ် plane ကိုသွားပြီးတော့ကျွန်တော်တို့ reference ပါလဲဆို top plane ကိုကျွန်တော်ကညာအောက်ဒီမှာ flip to ဆိုပြီးအောက်ကိုသွားခိုင်းလိုက်မယ်ဘယ်လောက်လဲဆိုခုနကကျွန်တော်130ရှိရဆို55ဆင်းလိုက်ဒါဆိုရင်အဲ့ကောင်ကျွန်တော်တို့ scat မဲတူလို့ထားလိုက်မယ်ဒီပုံလေးကိုအရင်ဆွဲလိုက်တော့တစ်ဖက်ကိုရင်ဆွဲလိုက်လည်းရတယ်ဆိုတော့ဒီ corner တန်ကလေးတစ်ခုယူလိုက်မယ်စကလေးတစ်လုံးပြန်လာနေပွားနေတဲ့ဒီကိုဆွဲလိုက်ခင်းနဲ့မလိုရပိုင်းနဲ့ဖြတ်ထားလိုက်ဖြတ်ထားပြင်သူ့ dimension ဘယ်လောက်လဲဆိုတော့ center ကနေဒီကောင်က180ပြင်ဟာအာတမ်ဘူ30အဲ့ဒါ smart dimension နဲ့ဒီနေရာ180/2အဲ့လိုဖြစ်သွားပြီကျွန်တော်က control Z ပြန်ပုံမယ်ဒီတန်းလိုက်ဒီ3 point အောင်အဲ့အ point 3 point အောင်ကျွန်တော်ဆက်လက်မှတ်သူ့ particle ထားလိုက်ရင်ထားလိုက်ဒီကောင်ကတော့အာတမ်ကို30ထည့်လို့ရတယ်ဒီကောင်က180/2 180/2 ရပြီဆိုရင်အလျားဟာလေးကအာတမ်ကို30စကရလုံးယူမယ် smart dimension နဲ့တန်းပြီးတော့30တက်လိုက်မယ်အဲ့ဒါကျွန်တော် issue နဲ့ပြင်မယ် isometric ကိုယူမယ်အပေါ်ပြစ်တယ်မှန်တယ်ဒါဆိုရင်ကျွန်တော်တို့ဘယ်လိုဖြစ်လာရဲဆိုတော့ဒီအုပ်ပန်းကဒီရဲ့လွတ်သွားတယ်ဒီပဲရှင်းရဲ့လွတ်နေခဲ့ဆိုကျွန်တော်အဲ့လိုမလိုချင်တဲ့အတွက်ဖြတ်ပြီးတော့ normal တူကိုပြန်သွားလိုက်ပြန်သွားပြီးဘယ်လိုလုပ်မလဲဒီကောင်လေးကိုဟိုဘက်တင်မှာပါဆက်ဆွဲလိုက်မယ်အဲ့တော့ကျွန်တော်တို့ရန်နေဆက်ဆွဲဒီလိုလေးပဲပြန်မဖြတ်ချင်တော့ကျွန်တော်ဒီမှာယူလိုက်တယ်ယူပြီးတော့အဲတော့ identity ကိုယူပြီးတယ်ဒီကောင်လေးကို select မှတ်တယ် meter ဘောက်ကဖယ်မှာလဲဆိုဒီမြင်းပေါ့အဲ့ဒီကျွန်တော်တို့ဒီကောင်နဲ့ကိုလည်းဆက်ပေးလိုက်အဲ့ဒီမှာကျွန်တော် twin နဲ့လုပ်ပြီးဒီကောင်လေးဖြတ်ရှာတယ်လိုမျိုးကျွန်တော်ဒါ power twin ယူထားတယ်ဖြတ်ရှာလိုက်တယ် display ဘောနဲ့ယူလိုက်တယ်ဘောဘယ်လောက်ပြည့်မလဲဒီမှာကြည့်လိုက်တဲ့အခါမှာ15ပြည့်တယ်အဲ့ဒါကျွန်တော်ဒီလိုပုံစံလေးရတယ်ဆိုရင်ဒီ plane ကိုဟိုက်ရှင် plane slam မဲ့ပြီးဒီမှာမျက်လုံးလေးမိတ်လိုက်ရအဲ့ဒါကျွန်တော်တို့ကဟိုမှာခေါက်မယ်ထပ်ခေါက်မယ်ဘယ်အောင်ယူပြီးခေါက်မလဲဆိုကျွန်တော် right plane ကိုယူအောင် front plane ကိုယူခေါက်မယ်
ခောက်ရှင်တဲ့ဟာတွေကဘာတွေလဲဆိုဒီကောင်အဲ့ပြီးတော့ okay အဲ့ဒါကျွန်တော်ဘယ်ပိုင်းကြံသေးလဲဆိုရင်ကျွန်တော်ဒီအလယ်ကနေပြီးတော့ဖြတ်ချလိုက်မှာဘယ်လောက်အကျယ်ရှိရလဲ20အကျယ်ရှိရတယ်ဖြတ်ချတယ်ဒါဆိုရင်ကျွန်တော်တို့ဒီခုနလိုပဲ front plane ကိုယူလိုက်လဲရတယ် front plane new scat ရတယ် corner rectangle ခေါ်မယ်ကျွန်တော်လုပ်တယ်ဒါ20ရှိမယ် yes mid point နဲ့ဒီနေ့က vertical လောက်ထားလိုက်မယ်ဒါဆိုရင်အပေါ်ကတော့ကိုပြီးချင်တဲ့လောက်ပေါ့နိုင်ခုလွတ်အောင်မပြီးလိုက်လို့ရတယ်ဟိုမှာကျွန်တော်40ဖြစ်နေတဲ့ဒီတိုင်းပဲထားလိုက်လဲရတယ်အဲ့ဒါကျွန်တော်က extruder cut နဲ့ through or both နှစ်ဖက်လုံးဖြတ်မယ် isometric ပြောင်းကြည့်လိုက်ပါကြည့်ရင်လိုလေးရသွားတယ်အဲ့ချိန်မှာကျွန်တော်တို့ဒီမှာထပ်ကြည့်မယ်ဘယ်လောက်ပေါ်ဝေးရနေလဲဆိုတော့အမြင့်ကတော့165ရှိမယ်ထိပ်ကနေအောက်က165ရှိ165ရဲ့ဒီကနေဒီဘက်က90ရှိ165 90သူတို့ကဘယ်လောက်လဲဆိုတော့30ပဲပြောတယ်165 90 165 90အဲ့ဒါကျွန်တော်ကဆွဲကြည့်မယ်ဆိုရင်ဒီပုံကြည့်လိုက်ဘယ်လိုဆွဲရင်ကောင်းမလဲဆိုတော့ကျွန်တော်တို့ဒီကောင်မှာယူလိုက်မယ် use cut အမဲတူကျွန်တော်ဒီဘက်မှာပဲဆွဲလိုက်ဆွဲမယ်ဆိုတော့ဒီ corner rectangle ပဲယူရယ်ဒီမှာဒီကျွန်တော်ဒီဟာစောဝိုင်းနေအရင်ဆွဲထားလိုက်ဒီကောင်ကို construction လောင်းပြောင်းလိုက်ကျွန်တော်ဘယ်ကနေတောင်းရလဲဒီအောက်ရှည်ကနေပြီးတော့ဒီအပေါ်နဲ့ဆိုရှစ်လေးကိုခံပြီးဒီပေါ်ပိုင်းလေးနှိပ်လိုက်ရင်ရတယ်short ဆင်းမှာအဲ့ပြီးတော့ကျွန်တော်တို့ဒီ center နဲ့ဒီ back liner နဲ့ဘယ်လောက်လဲဆိုတော့90အပြင်ဟာကျတော့အတန်ဘူး30ဆိုတော့60အပြင်ကတော့30ကျွန်တော်ယူလိုက်တယ်ဘာဝထင်းပြရင်ကျွန်တော်က20 kilo size ယူပြီးတော့ဒီကောင်လေးဖြတ်ချရပြီဆိုရင်ဒီကောင်နဲ့ဒီကောင်နဲ့ကျွန်တော်ဘယ်လောက်ပြီးမအောင်ဆိုတော့ပုံရင်းနဲ့ဒီကောင်နဲ့ကျွန်တော်ကဆင်ပြေသလောက်လေးထားလိုက်လို့ရတယ်20လောက်ထားပါအဲ့ဒီမှာကျွန်တော်တို့က isometric ပြောင်းပြီးတော့ h2 ကဘယ်ဘက်ကိုပြင်မလဲ20ဆိုတော့များတယ်ဒီကောင်ရဲ့စောဝိုင်းအထူလောက်ပဲထားမှရ normal တူပြန်ပြီး20သားကျွန်တော်15ပဲထားလိုက်15ဆိုလွတ်တယ်အဲ့ဒီမှာ isometric ကိုယူလိုက်တယ်ယူပြီးကျွန်တော်ဘယ်လောက်ပြင်မလဲဆိုတော့သူ့အထူကြည့်လိုက်တဲ့အခါမှာ50 20တစ်ဖက်ကို15စီပြည့်ထားတာပေါ့15 30 20 50 15ပြည့်โอเคဒါဒီဘက်ရောက်နေအဲ့ဒါကျွန်တော်တို့အဲ့ဒါကိုကျွန်တော်တို့ကနေရာခေါက်မယ်နေရာပဲ play မူတည်ခေါက်မယ်ဆိုတော့ right play မူတည်ပြီးခေါက်မယ်โอเคဒါပြီအဲ့နှစ်ခုကိုကျွန်တော်နေရာထပ်ခေါက်မယ်တရားကိုယူပြီးခေါက်မလဲဆိုတော့ front plane ကိုခေါက်မယ်โอเคအဲ့ဒါကျွန်တော်တို့ဆွဲတဲ့ပုံကြီးရပြီဒီမှာတော့ကျွန်တော်အရောင်လေး color တွေထည့်ခြင်းနဲ့ဆိုရင်ကျန်းနေပြီးတော့သွားလို့ရတယ်ဒီနေ့နေပြီးဒီကောင်ကိုနေလိုက်အဲ့ဒါဘာရောင်လေးကြိုက်လဲစင်းရောင်လေးလားစင်းပူပြီးဖြော့လာဒါကိုကြိုက်တဲ့ရောင်လေးပဲရတယ် material ရဲ့သတ်မှတ်ခြင်းနဲ့ဆိုရင်တော့ဒီမှာ material ကနေပြီးတော့ likely edit material align style apply အဲဒီမှာ align style ရတယ်ပြီးတော့ဖြုတ်လိုက်align style ပုံစံကျေးဇူးတင်ပါတယ်